Yang mana? Belum. Peji yang mana? Tuan tu. Ya Allah. Berapa dia malam? Tahu le boleh lah, okay. Jauh ni dah cair, siapa kau? Ada lari ada di sini, ada lari ada di sini. Wah, poli tadi mian aku no, kena dah poli tadi mian aku. Tiada lari ada di mian iba belu. Jangan si malam bau, tu mian si malam. Jangan si malam biar tinggi ni malam tu. Tali belau le. Mana dia? Wei ma, Wei ma. Bapak lain doa ma, suai di, dalam yo suai di doa ma, suai di, sebuah dia suai di lah ma. Nasiao, kau ngau mimi. Hello, saya mau kau yang wifi ni cut dek. Kau lain lembut aku wifi dalam di nak habis lah, di dah. Nasiao, kau ngau jadi orang aku. OK OK， 不要到边买贵，不要到边买呢。这谁不让拿的？这谁不让拿的？老马皮毛嘞？退谁去了？退谁也没去，我嘛皮的。这谁不让拿的？没有。走吧，这谁不让拿的？我不老死嘛嘞？我那谁要是三阿拉的？万度，万度。 谁进来的？万德。我看我进来，我看过。你说你的门里的胡子变了没呢？几根？几根了？没？几根了？没谁来嘛？他们三五万嘛？就那那那些人啊？他们不老来生意的？七十多了？啊，这要几的？啊，这要没有五万嘛？这要这不？啊，这是这的，我那那边的啦。这是这的，好啦。 不那些嘛，有了，来的差不多那些啊嘞，差不多那外难嘛，差不多那外难的，对吧？生意来了都。哎，今朝也弟弟，今朝都晓得来着嘛？弟弟，阿三来，阿三来，牛，恁奶奶养不养了？我在楼下头喏，我昨天就讲了，土不都没去呢嘛？恁奶奶养不养？俺在要摘的，别接嘛啦。哪里？俺在要摘的，俺在要摘的，别接嘛啦。 哪里的？新的八六八的，那里的八的，那里的呀？就你那里的八的。贵的喏。贵嘞，贵嘞。万度。万度。老马嘞。那谁老马？我有也是。谁干？你嘛谁？啊，保证。保证，这话不偏的，起码就那路。 ก็ไปเลยนะวะเนาะเขาเดี๋ยวกูจะช่วยแปลว่าย้ายย้ายจะช่วยแปลว่าย้ายเมียอะไรสิเดี๋ยวแต่ไม่ได้ช่วยเราติดต่อมาเองมาจะช่วยเดี๋ยวดูเรื่อยๆเนาะย้ายบีเต็นอะไรไปเราสิบาทได้กูน่าเล่นมือเปล่าไหมเนาะไล่ลงนู่นเราไม่เอาวะเนาะเดี๋ยวเรื่อยเราจะช่วยทุกปัญญาสัญญาเนี่ยเดี๋ยวย้ายโดยย้ายแล้ววะเนาะคุ้มผิวคุ้มผิวเจ็ดตัวเองเปล่าเลยเดี๋ยวหาเลยเดี๋ยวหาเลยเดี๋ยวเซฟันยามาละเจ้าก็ยี่ข้าวเนี
ောင်းတို့ရဲ့အခွန်လေးလာလို့ဒီမန်းကျိုးလေးခေါင်းကျင်တာ၁၀ပိုင်းကြိုက်တယ်၁၀ပိုင်းဖြတ်နှမ်းကြံ၁၀ပိုင်းဟိုမှာဝေးမှတော့ကိုယ်နော်90ရောက်၁၀ပိုင်း၁၀မထက်ဘူးကိုယ်မထက်ဘူးရေလေးခေါင်းကျင်တာကိုယ်နော်ရေကနည်းနည်းလေးပတိလိုင်းတော့ပဲသွားမှာဝင်သွားတော့မမိဘူးသူကလေအရေတွေ့ရဲ့အရေလမ်းကြောင်းကကွာအပွင့်သားမိမဲ့အရေလမ်းကြောင်းမဟုတ်ဘူးအရေဝင်တော့မှပတိတို့အချက်တို့ပဲသွားမယ်ဗျာတွေ့ရဲ့အခွန်တော့မှာအခွန်တော့မစိုးဘူးနော်အခွန်ဖြူမနာချက်တွေ့ဗျာနော်ဒီအရေမန်းလေးတွေရှိတယ်ကျွန်တော်တို့ကအပွင့်ရနိုင်တဲ့အနေသားရှိရင်ဈေးကိုကောင်းကောင်းပြေးလို့ရတာဗျာနော်ဒါကကျွန်တော်အပွင့်လိုင်းမဟုတ်ဘူးအချက်လိုင်းပတိလိုင်းပုံစံမျိုးသွားမှာဟုတ်ကဲ့မင်္ဂလာပါကိုအောင်ကြီးမင်္ဂလာပါဗျာကိုအောင်နော်ကိုလက်ကင်းမင်္ဂလာပါကိုဟုတ်ကဲ့အားလုံးမင်္ဂလာပါကိုနော်
ဲပေါ်ပဲဆဲမထဘူးညီလာရအောင်ပေါ်ပြီးဝမ်တူဝမ်တူဝမ်တူခေါင်းတော့အပြောခေါင်းတော့ဝမ်တူဘယ်လောက်ပေးထားလဲမရှိဘူးမလားအဲ့လေစီးပါစီးပါကွာရအောင်တော့တောက်တဲ့တော့မပေးဘူးဟာသူကဘယ်လောက်မှလို့မရလဲကွာအော်အဲ့လေ50မှာလား12ပေးတာမရဘူးစင်တဘောအကိုတဘောအကိုပြောမကျွန်တော်ခံစားရပါစေအကိုပြောရင်ကျွန်တော်ဂျင်းတတ်တယ်ဆယ်ပိုင်းကြိုက်တယ်ပေးရမလားကို50အောက်50အောက်ကို50အောက်မနည်းဘူးဘုက50လောက်မှဆိုရင်ဝေးသွားပြီကြောက်တာနည်းနည်းလေးအကျဲတက်ရှိရကိုပန်းလာတာတော့ကိုအရေးထိမရောက်ဘူးတော့ကိုပန်းဒီနားလေးကအစည်းဆုံးလေးပဲတော့ဒီဘက်မှာကျွန်တော်ဘာမှမရှိဘူးဟုတ်လဲစီးမလား50အောက်စနေတဲ့ဘယ်လောက်ပါလဲကွာလား30လောက်ပါစနေတဲ့ဆို30လောက်ပါကျောက်တန်းလေးကျေးလို့ပါဘူးเนาะမကျေးရင်ရာကျောက်ဖြစ်တယ်ဒီပန်းကမဆိုးပန်းကခန်းကြီးဟိုမှာအလှဆုံးပန်းပဲဟိုပါရေပေါ့เนาะဒီကောင်ကတိတ်လွားလာနေပါရင်မရှိဘူးကျောက်တန်းတော့နည်းနည်းကျေးတယ်ဘူးဒီကနေ့ထိုးပေးမယ်ဘူးဒီကနေ့ထိုးပေးမယ်เนาะကျေးဇူးပါကွနော်30လောက်ပဲဝေးသွားတချိုးတဲ့ဟုတ်လားဝေးတော့တချိုးတဲ့150ကိုများလိုက်တာဒီနေ့ပြောပါလားညီမရဝေးပါတော့50ယောက်ကြိုက်တယ်မနေဦးဝေးပါအဲဝေးပါတော့ဒီကမေကိုကိုကြားစီပြောလာတာစားတယ်ဘယ်လောက်မှလဲဘယ်လောက်မှလဲကျောက်တာကနည်းနည်းရွှဲတယ်ကာလာပဲရှိရ50တိတ်50တိတ်လားစားတယ်မေးပါကွာ
လက်ဆက်ကဟန်ချင်းရဲ့ဘာလဲဒီနေ့တရားလာတယ်ဒီနေ့တရားလာတယ်ဆယ်ပိုင်းရမလားဒီနေ့တော့ဘာတရားဝေးပါဝေးပါကြောက်တာညော့တယ်ဟာလေလာတယ်လာတော့ဟုတ်တယ်ကြောက်တာညော့တယ်ဈေးကွက်မကောင်းဘူး20ယောက်ကြိုက်တယ်20ယောက်ကောင်းကောင်းကြိုက်တယ်ဘယ်လောက်မှဖြစ်မှာလဲလုံးနေပါဘူးတော့15ဒင်းကြိုက်တယ်15ဒင်းစီးပါအားကြီးစီး15ဒင်းစီးစီးပါငါကြီးစီး15ဒင်းစီးစီးပါငါကြီးစီး15ဒင်းတောင်းတဲ့ဒီရယ်အိုးမာလေး15ဒင်းတောင်းတဲ့တောင်းတော့ပါပါလေနော်တောင်းတဲ့အောင်မရအောင်လားကျွန်တော်တက်ပေးလို့ရရယ်နော်ကျွန်တော်တက်ပေးလို့ရရယ်နော်ခွေအားလေး15ဒင်းပေးတယ်30ပေးထားတယ်တော့ကျွန်တော်တောင်းတဲ့အောင်မရပါဘူးလေတရ ကျွန်တော်15နေစက်ခွန်စက်ချင်20ကျပ်လို့လောင်းကြိုက်တယ်။မရအောင်တော့။ဟုတ်ကဲ့ကျေးဇူးပါအချစ်ကိုရေးတော့။ကြောင်လေးပြပေးတာကျေးဇူးပါနော်။ဒါလေးကဘယ်လိုလဲဗျ။ငချိတ်ငချိတ်အငွေ့လေးပါဒါဘယ်လိုလဲညီမ။ဒီနေ့ပြောကြပါညီမဈေးလေးရမ်းခေါ်တာပဲနော်။20ယောက်ကောင်းကောင်းပေးမယ်လေညီမ။ဘယ်လောက်မှဖြစ်မလဲညီမရေ။20ယောက်ကိုကက်ကက်ပေးမယ်ဟော။ ကျွန်တော်မှတ်မိပါလေခွေကျွန်တော်တော့မနာခင်20ယောက်ပေးရမရဘူးအခုလည်း20ယောက်ပဲပြန်ကြိုက်တယ်အားရပါဒီတိုင်းပဲခွေအားရစိတ်ကြပါဘူးနော်ဟုတ်ကဲ့ကြောက်လာပါလေခွေသူကဝေးခါခွေရကျွန်တော်20ယောက်ကြိုက်တော့ပဲပဲဘက်ကိုသွားမှာခွေကသူကမျိုးတန်းမကောင်းမျိုးတန်းဒီတိမလားပဲပဲဘက်ကိုသွားပါဟုတ်ကဲ့ပါခွေဟုတ်ကဲ့ပါအနာကျန်းလို့လေးခွေအနာကျန်းလို့လင်းခါခွေရနော်20ယောက်ပဲပေးဘူးရေဘောနော်အခုလည်းသူက20
ဒီတိုင်းမှာဈေးတန်းရတော့ဝင်ကျွန်တော်ကအကြိုက်ကတော့နော်တန်းနေတာပါပဲ20ရောက်တော့ကောင်းကောင်းကြိုက်တယ်ငါကအဖွင့်ခိုင်းရင်တော့ဖွင့်ပေးမယ်ဒါမှမဟုတ်ဆိုတော့ကြောက်တက်ကြည့်မယ်ဒီကလေးကကြည်လဲကြည်ပြီးသားတားတယ်နည်းနည်းဒီထွေးတော့မှသူကပဲပဲပဲသွားမှာနော်ကိုပဲကလာပဲသွားမှာနော်ပဲစိမ့်ပဲသွားမှာလေကိုဟုတ်တယ်အသားကတော့ပဲထားသွားမှာပဲထား1 2ကို1 2ဘာလို့မရပါဘူး1 2 3ဘာလို့အကုန်မရဘူးလဲကိုလောပါပြောပါ30မိနစ်လောက်နေလို့ပါဟာခုနီးလာပြီလေတဖင်းနဲ့စနစ်ကနေ73ဟမ်အေးကျွန်တော်ဟိုတနေ့ပေးထားရည်ပါလေအဲ့တော့မရတာကျွန်တော်တမောင်းမေးတာမရတော့ကျွန်တော်လည်းခီးသွားတယ်ကျွန်တော်မဆန်းတော့ဘူးဟုတ်ကဲ့ဟုတ်ကဲ့ကိုဖြီးလိုက်တာနော်ဟာလေဟိုတကျွန်တော်ခီးသွားတော့ဖုံးဆက်တယ်ကျွန်တော်ဖြီးလိုက်တာဒါလေးထိလိုက်တော့ပါတော့ကိုကျွန်တော်ရရလို့ကျွန်တော်နောက်မှပြန်ကြည့်မယ်ဆိုပြီးပြောထားတယ်တော့ပါကိုတော့ပါဟိုပေးစေးပြန်စီးမလားကိုကျွန်တော်ပေးစေးပြန်စီးမလားကိုလေကျွန်တော်ပေးစေးစီးမလားလို့ကျွန်တော်ဟိုလောက်လိုက်မယ်လေစီးပြီးတော့ပြန်စင်းသားမှာပေါ့15နော်15ပါလေ15ဒေးစီးမယ်နော်15ဒေးမေးကြည့်ပေးမယ်တူကတော့150ခေါ်တယ်ကို50နေမောက်ဖြစ်ပါတယ်30အောက်တော့မလွယ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်15ဒေးပေးထားတယ်နားလေးကိုအနာစားမပါဘူးနော်ချောင်းသားလေးပါလေးကိုကျိုးလေးနဲ့တော့လေမြေမှာဝယ်ထားရရမ်းချက်တွေရှိတယ်နော်
ဝါရှားပေါ်တယ်ပြဒါလေးဝါရှားတော့ခေါ်ပါနော်ကျေဒီပါတချို့ကတော့ဟုတ်ကဲ့ဟုတ်ကဲ့ဟာလေးနော်တဆယောက်ဆိုတော့တော့20လောက်ပါဆိုပါပြန်ပေးမမလောက်ကြရတော့ကျွန်တော်ကပြည့်မလားကြည့်ပါခဏလေးတခါလေးလို့ပါကွာအခုနောက်ပါလေတခြားလူကြီးရှိသေးတော့လေကျောက်ကညော့တယ်နော်အတားညော့တယ်ဘယ်မျိုးနဲ့ဘယ်လိုတင်းတာတော့ခါနေကာလာညော့တယ်နင်းနဲ့ထွေးတယ်အတားထွေးတယ်တပေးမယ်တပေးတဲ့ပုံမှာကျိုးသောင်းမလားဟေး20လောက်မင်းပြန်စည်းချင်တယ်မလားဒီဟာတော့မအလားဆုံးတော့ဆက်လာပြပါရဲ့ဒီဟာငါ35ပြရမှာဟုတ်ဖြစ်သွားလားဘုရားမမလို့ရဲ့ဟောโอเคဒါတော့မကြိုက်ဘူးမကြိုက်ဘူးဒါလေးတက်ပေးမယ်ဟုတ်တာတစ်သိန်းတက်ပေးမယ်ဟာမင်းတော့ပိုင်းပဲ20တော့မသေးကြအောင်ဖေ20ဆိုရင်မင်းပြန်စီးချင်တယ်မလားအစီချင်တော့ဘေးပြန်ပြန်ရဲ့ဟိုတော့ဟိုတော့ဒီနေ့တော့ဘယ်လိုလဲကြည့်ပါဦးကောက်ကတော့လာနော်ဒါလေးပြလာလေဈေးပဲ200ရောက်200ရောက်100ပိုင်းရမလား50ရောက်မနည်းဘူး50ရောက်မနည်းဘူး50ရောက်မနည်းဘူးဟမ်မင်္ဂလာပါကိုရီကိုရီကလမ်းရတော့စုံကြည့်ရမှာဆိုတော့နည်းနည်းမျက်လုံးကတော့ဟိုလိုဒီလိုလိုရောက်ကုန်မှာနော်ကဲစိတ်ဝင်စားပြီးတော့ကဲကြိုက်တဲ့ကိုရီကကဲကိုအဓိကလေးဝင်ယူဝင်ပြီးတော့အားပေးလို့ရပါတယ်တော့အထည်တွေကြိုက်တဲ့မိတ်ဆွေတွေကအထည်တွေဝင်အားပေးလို့ရပါတယ်လို့မားတယောက်ကိုမဝင်ဖွင့်ပေးရမလားဟမ်15တဲ့ဘယ်လောက်မှလဲဘယ်လောက်မှလဲ30အောက်မရဘူးလားကျေးဇူး။ဒါလေးပြလာလေ။900။ဒီနေ့ပြောပါအားကြီးပေးယူ900လုံးနဲ့။10ပဲ။10ပဲ။900ရောက်10ပဲ။900ရောက်10ပဲကြိုက်တယ်။ဟလာမလေးမရဟုတ်လားဟလာမလေးတော့တဲ့ပေါ်မှာနော်3900ခေါ်တယ်ကိုရေနော်ကျွန်တော်900စစ်တယ်15တိုင်းပြည့်ရမရဟုတ်လားနော်6ကလှတယ်ဗျာနော်အရေးလှပါတယ်ပေးရပါနော်ပေးရ6တာရန်ကောင်းတယ်ဗျာ30အောင်မရဟုတ်လား30အောင်မရအောင်ရေတွေးလေးတည်အောင်အနပန်းစုံလေးနပန်းစုံလေးနပန်းစုံလေးနော်တော့မကွာတွင်နဲ့ဒီမလေးကိုနပန်လေးလုံးလိုက်ရင်မိုက်တယ်ရှယ်ပဲနော်ဒါလေးက18တိန်းပါဗျအပြင်းမတွင်ချင်းဝင်တော့မလို့ဘူးတော့ကွဒါကျွန်တော်ကတက်တက်ကိုတို့ဖြုတ်ပြီးရောင်းမိတာစိတ်ချကုန်မရဘူးဟုတ်တယ်မရဘူးတိတိလေးနဲ့မရဘူးဒါလေးကနှစ်ပွင့်ဟိုမှာ18တိန်းဆိုတော့တပွင့်ကိုကျွန်တော်တို့ကဘယ်လောက်ကြလဲ18တိန်းခွဲဆိုတော့7,900ဝဲကြ7,900ဝဲကြပါနော်စကွန်ယူရဲစကွန်လေးယူမယ်တဲ့ဘူးရှိစောစကွန်ယူရဲဗျာနော်ဒီမှာနော်မိုက်တယ်ကိုအမီးလေးထုတ်လိုက်ပြီနော်စတယ်ကိုကျွန်တော်ဇွန်လေးဆွဲပြမယ်နော်ကျပါပြီနော်
စားတယ်နော်ဝင်လာတယ်ပြီးတော့ကလေးကကိုကချက်တော့ချက်တယ်အကုန်လုံးကလိုင်းမကတ်ဟိုက၅ချက်လုံးကျတော့မနိုင်ဘူးဖြစ်နေကလေးကငါကြီး50ယောက်ကပါဖွဲ့ခိုင်းမလား50ယောက်ကဒီနေ့တူစီးဘူးမနည်းဘူးငါကြီးကိုကိုချိုက်တယ်ဟာ55ဘယ်လောက်မှာပေးသေးရှိလားပေးသေးမရှိစီးလင်ငါကြီးကိုလည်းချိုက်လို့တော်တယ်တာမခန့်ပြင်းမှန်လေးပါကွယ်နော်40မိလောက်စီးပေးသေးမရှိတော့ဖွင့်ခိုင်းလင်ကကြီးဟာဈေးဖွင့်ခိုင်းပြီးမှလုပ်ကြည့်ပေါ့။ဖိုင်ရှဲတော့မှာပါပဲလင်ကကြီး40တွေ50တွေမှာပါပဲ။ဟုတ်ကဲ့50ကျွန်တော်ခဏ50လိုက်။50ဟိုလေကိုမရလို့ရှင်ဟိုလုပ်ကြည့်မယ်လေ။နေတော့တက်ပေးပါမနော်။ကိုအချောက်သားလေးကြိုက်လို့ပါ၊ကြောက်စီကြိုက်လို့။50တော့ရတော့။ဆက်ကော။ရအောင်ဆီကြည့်ပါကကြီးတော့။တောင်းရတော့ဟိုကွာ။ဒီဟာလည်းအတူတူပဲ။ဟုတ်ကဲ့မြန်လေးထက်ကိုဒါလေးပလာလေနင်းနေပြောပါကိုရဒီဟာလေးကိုကြိုက်တာကိုရဒီကအလဲမှာကွက်နေလို့နော်ဟုတ်ကဲ့ပါကိုပေးရစရာပြပါစေနော်မားပြောင်ရမလားဝေးပါ50ယောက်ဝေးပါ55တဲ့ဟောဝေးပါဝေးပါပြောရတော့ဝေးပါပြောရဘယ်လောက်မှလဲရပါဘယ်လောက်မှလဲကျွန်တော်ပြောခေါင်းကွက်ခေါင်းကွက်လို့ပြောတာကိုကပြောနေတခါလဲ50နီးမှဆိုနီးမှကျွန်တော်ဝေးပါပြောရတော့ကိုကနေပေးဆိုကျွန်တော်ပေးတာဘယ်လောက်မှဆင်ပြပါလဲတက်ပြီးလို့ရတယ်ကျွန်တော်တက်ပြီးလို့ရတယ်30အောင်30မမီဘူးတော့ရအောင်မရအောင်ဆိုရင်ပြန်ပေးလိုက်ပါ။အဲ30ရှိတယ်။ဟို30မမီဘူးကျွန်တော်ပြရှင်းလေးပဲ။ဆက်ကော။ချစ်တယ်။အတားလေးလဲဆိုတော့ဝေးပါမယ်နော်။ဝေးပါဆိုရင်တော့မပေးရတော့ဘူး။ဝင်းနေတော့နေပြီလား။ဝင်းနေတော့နေပြီလား။အားလုံးဝင်းနေတော့နေပြီလား။အားလုံးဝင်းနေတော့နေပြီလား။အားလုံးဝင်းနေတော့နေပြီလား။အဦးလေးကြပါ။ဦးလေးဘယ်လားလဲ။နှစ်ဘက်ကို80။နာသာရှင်းဘာလဲဦးလေးဒီနေ့စီးစေစီးစေစောက်တယ်ကပတ်ကို60လောက်ပါနှစ်ကောင်30နီးနီး30နီးနီးနှစ်ကောင်ဒီမန္တလေးမြို့မဟာအောင်မြေချမ်းမြေရနာဝိုင်းထဲမှာပါနော်ဟိုကျွန်တော်တို့အခန်းအဆောင်နံပါတ်က49အခန်းက1920ပေါ့နော်အဲကျွန်တော်တို့အရင်ကျွန်တော်လွတ်နေတဲ့နေရာတည်ရင်လဲလွယ်ပါလေဗျာကျွန်တော်တကယ်ဒီအရှိတ်ကတာမခန်နဲ့လုံခင်းနဲ့ပေါ့နော်တာမခန်နဲ့လုံခင်းကြားတကားဘောက်ကဝင်ခဲ့မယ်ဆိုရင်ကျွန်တော်ခန်းကို၄ခန်းအဆောင်ပေါ့၄ဆောင်မြောက်ရဲ့ကြားဘက်ကအခန်းပါကျွန်တော်ပထမဆုံးလိုက်လေးမှာပေါ့ကြွညာထားတယ်ဗျာလမ်းအတော်လာလေးရဆာကျွန်တော်လိုက်ထဲမှာကြွညာပေးထားရဲ့ဝင်ကြည့်ပါနော်ဟိုဟာကခုထားတဲ့ကွဲသွားတာခုထားတဲ့ကအရန်ထောက်လို့တောင်းတရားရမလားတောင်းတရားတောင်းတရားအရန်မနေဘူးအာဒီလိုရေးမေးလေဆက်ချက်စီမလားခရစ်ဆက်ချက်ပါကိုတကောင်းတကောင်းကျွန်တော်တို့ကကိုသိန်းနဲ့ဖြတ်ထားတာပါနော်ဆက်ချက်ကျွန်တော်ပတ်ထားတဲ့ကြောင်လေးထက်ကိုလှပါတယ်နော်အဲ73ဆိုင်အပြည့်ရှိမယ်နော်အိုင်းနေဟာလေးရောစတုံးဆိုင်ပါနော်ဘယ်နဲ့စတုံးဆိုင်အပြည့်ရှိပါလဲနော်စတုံးဆိုင်အပြည့်ရှိပါခရစ်တကောင်းကိုကျွန်တော်
ကိုတိန်ကိုတိန်တော့16တိန်ပါနှစ်ကုန်းပါနော်အလေးကစီးမယ်နော်အလေးဘယ်လားလဲ200ဒီနည်းပြောင်း50ယောက်ကြိုက်တယ်50အောက်အန်ဒီဝိုင်ပါဘောင်းဝဲလက်ကောင်းနဲ့20ပါပဲကိုမရှိပါဘူးမရှိဘူးတော့ပဲနော်တရားဝင်ကိုလက်ကောက်ဝင်လို့စေးပိုင်မယူခင်းရှိတယ်ဘာမှမဖြစ်ဘူးကိုနော်50ယောက်50ယောက်ပေးမယ်50ယောက်15တိတ်ဘလားမလဲဘလားမလဲညလေးစနေ15နေကမိုးနဲ့မြေကွာနေတာကကြီးကျောက်ရော့တယ်ငါကြီးကမင်းရော့တယ်ဟာမင်းတော့လည်းနေနေချောက်ရှိတယ်ဆက်ဆက်နေစတော့ဟောဒါလေးရတာနော်ချွန်ပေါ်လေးလေးရတာလေချွန်ပေါ်လေးလေးလားလေဗျာ30 30တန်တော့ဒါလေးရောင်းမိမယ်ပေါ့ချွန်ပေါ်လေးစက်ခေါစက်ရှင်စီမလားစီမလားဆက်ချက်ဗာမဲကိုဒါမင်းမလို့တက်ပေးရတခြားလူမတက်ပေးဘူးโอเคဘိုင်ဘိုင်ကြိုက်တယ်ဟိုလောက်ကြည့်မလားကိုစီပြီးတော့ဆွဲမလားစီပြီးဆွဲမလားဆွဲပြီးတော့ပဲရောင်းမလားဆက်ရအောင်တော့ဘယ်လိုလဲဘယ်လိုလဲတော့ချက်ကချက်ကလှတော့လှတယ်ကွာဒါမှဒီကောင်ပါသွားတာအားနေချက်ကဒီကောင်ပဲတိလားဟုတ်တယ်ဟုတ်ပေးတော့ပေးသွားတော့လေရုပ်ဆိုးသွားတယ်အသားနဲ့တော့လှမှာကိုညှျောတာအဆင့်သွားမှာကောင်းကောင်းတော့ရတော့ဘူးနော်20နီးနီးလောက်ကြိုက်တယ်ဗျာပေးမလားဖွင့်ခိုင်းမလားအေးရတော့20ကြီးရတယ်ဒါဒီမှာဆန်ဆန်းပွေးနေတော့ကောနော်ကြောက်ကမိုက်တယ်ကာလာလေးပေါ့အေးမဘူးတော့ကွေနော်ဒါအေးမဘူးတော့ကောဟိုကိုတို့တခါလေးပြောပြပေးထားတာလေနော်တချို့ကကိုတို့ကဒီလိုမျိုးစိမ့်တိုင်းအေးမတ်ပါဆိုလို့နော်ကျွန်တော်ကာလာကိုဒီအတားတန်းကာလာစိမ့်တာဆော့ရှော့စိမ့်တာလို့အဲ့ဒီလိုရှိတယ်နော်ကောတဲ့ဝိုင်းလာလားလေဘလာမမကွာကိုကကိုတို့ကအစင်ပြောင်းမလို့တာအဲ့တော့က20ရောင်ပါပိုင်ရှင်ကချပြီးတော့မရောဟဲ့လေမပြောင်းရောင်းပြီးအခုလည်းကလည်းကိုလည်းလောက်ပါကိုလည်းအာယုံကြရင်ကြမှာပါပိုင်ရှင်ကကိုလည်းကျွန်တော်ပြ20နီးနီးလားပြန်စီးမလားနီးနီးမရှိတော့ကိုောင်းလည်းရှိတော့မရ18တိန်ပေးမယ်18တိန်မရ18တိန်လောက်ပါငါကွာ20,000 ပဲကြည့်တယ်မရဘူးအလုံးစုံမိတ်ဆွေညီကိုတွေ931ယောက်မင်္ဂလာပါတော့ကျွန်တော်လိုက်ထရဝင်ရောက်ကြည့်ရှုတဲ့ကိုတွေဒီနေ့ညပိုင်းမှာကျွန်တော်ကွန်တိုင်းလိုက်လေးရှိမယ်ဗျာနော်ဟိုကွန်ကျင်တဲ့ကိုတွေကွန်ဖို့ပြောထားတဲ့မိတ်ဆွေညီကိုတွေအတွက်ကိုကျွန်တော်ဒီနေ့ညကွန်ပေးပါမယ်လို့အားကိုတွေနော်ဖြတ်တဲ့ကိုတွေလည်းနောက်ရက်တွေမှာကျွန်တော်ဖြတ်ပေးပါမယ်နော်အဲကျွန်တော်တို့ကလိုက်နှစ်ခုလွှတ်တာပဲဖြစ်ဖြစ်သုံးခုလွှတ်တာပဲဖြစ်ဖြစ်ဘယ်တော့ပဲအလုံးချုပ်နေပါစေကျွန်တော်ရဲ့မိတ်ဆွေညီကိုတွေကိုလုတ်ပေးရမယ့်တာဝန်ရတော့ကျွန်တော်တို့ကတစ်ပတ်တစ်ခါဆောင်ရွက်ပေးမယ်ဗျာပုံမှန်တိုင်းဆောင်ရွက်ပေးသွားမယ်ကိုတွေနော်ညာပိုင်းမှာအကွက်လိုက်လေးရှိပါတယ်ဝင်ရောက်ကြည့်ရှုပြီးတော့အားပေးကြပါဦးဗျာနော်ဟိုလေ့လာကြဖို့လည်းဖိတ်ခေါ်ပါတယ်ဗျာ